โอเคสอเนเน่ลีโดนอกจาวาเรดาเมมีเมโลโดเทมมาเรอะคูจนอคอมเมนเตอร์อานิเนดิเซมเมปวยกาอะคูเบโทดวาเรจอซวาวินเนตึดติวไลน์โนปวยโอจนอดิเซมมาဖြစ်ပါတယ်ပွဲရတော့ကျွန်တော်ကြည့်ပြီးွားပြီဗျာအဲဒါမဲ့ကျွန်တော်ကွန်မန်ဒေတာပုံစံနဲ့တင်ဆက်မယ်ပေါ့ကြည့်ရင်လည်းဆိုရဲလို့အဆုံးတစ်ကြည့်ပါတစ်ခုမဟုတ်တစ်ခုတော့ရက်သားတစ်ခုတော့ရပါလိမ့်မယ်အဲ့ဒါဆိုရင်သိရှိရှိဝေးမပြောတော့စမယ်အော်ဒါနဲ့ဒီပွဲကိုကျွန်တော် credit ပေးပါတယ် OnePlus Creation ကိုကျွန်တော် credit ပေးပါတယ်တစ်ချိန်မဲနှုတ်ဆက်မယ်တကယ်ကြီးကဲတစ်ချိန်မဲနှုတ်ဆက်မယ်နော်နှစ်ချိန်နှုတ်ဆက်လို့မရဘူးဒါတော့အခုကိအမီနေမှာထိုးတဲ့ပွဲပါသူတို့ဝင်လိုက်အနီတော့ကြော်စားဝင်အပြာတော့မှာเนี่ยลงอ่ะดาซัพพอร์ตสแตนบ่เนาะก็เหมือนสอยเบตันสแตนนี่เนี่ยถอดลาดาก็ตุ่ยยาได้เกมบีเนี่ยสรุปดาตะติดဝင်ไล่เนี่ยปริตัตดิတော့เน้นๆปูများမယ်လို့ထင်တယ်ဒါပေမဲ့จอตาဝင်อ่ะปริตัตအောက်တော့တိတ်တော့ view site တဲ့လူမျိုးတော့မဟုတ်ဘူးလုံးလုံးနေရာကိုရှက်ချီွားတယ်โอเคဒါနားလည်မှုရှိရပေါ့ယူကကစားသမားတွေကနားလည်မှုရှိကြပါတယ်တယောက်ကိုတယောက်ဟက်ကစ်ဒီပွဲကတော့3မိနစ်5ချီပေါ့နော်ဆိုတော့ပရမချီမှာတော့တိတ်ပြီးများများဆဆတော့စောကြလိမ့်မယ်လို့မထင်ဘူးလော့ကစ်လော့ကစ်ဟက်ကစ်ဆိုတော့သူတိတ်ကတော့ဗျာဒါကောင်တာသမားဆိုတော့သူ့ရဲ့ထုံးစံတိုင်းကောင်တာပဲဆောက်မှာပဲကြည့်လိုက်ကျော်တာဝင်ရမယ်ဒါလိုက်နေရတယ်ပေါ့နော်ဒါပေမဲ့ကျော်တာဝင်ရလေဟိုနည်းနည်းgame plan အပိုင်းကိုကျွမ်းကျင်တဲ့ကစားသမားတယောက်ပါသူတစ်ကိုအရန် fighter အပြည့်ဝင်လို့မရအောင်ဆိုတာသူသိထားတယ်ဆိုတော့ဒီဘက်မှာ fighter အပြည့်တော့ဝင်တာမတွေ့ရအောင် hack it နေရာလုံးရတာ prime ပါနေရာလုံးရတာအကောင်းဆုံးချိန်ပေါ့နေရာလုံးရအကောင်းဆုံးချိန်မှာတွေ့ရပွဲဆိုတော့အမားတော့သိခံလို့တော့မရအောင် jet fake jet တွေမိုက်တယ်ကျော်တော်ဝင် stand ပြန်ပြောင်းသွားတယ်3 time လာပြခုနကသူ south ball stand ဟို out of top stand ပြန်ဖြစ်သွားတယ်ညာတန် stand ပေါ့တတိကတော့ဒါဘေးတန်ခသာသမားဆိုတော့သွားတော့ဒီ support stand နဲ့ပဲဆော့တော့တွေ့ရတယ်ချက်လက်သီးပိုင်းများတလားတောက်လျှောက်တူတင်ကိုသိဆိုရင်တော့ဒါကျော်တာဝင်းတာလိမ့်မယ်အဲ့တွဲလုံးနေအဲ့တွဲလုံးတွေကလည်းသူတည့်ရဲ့ပြန်ထွက်တဲ့တွဲလုံးတွေကလည်းသိပြီးရှော့တက်လို့တော့မရအောင်ဗျာထုံထုံမင်းတော်မှအမက်စင်နှစ်ချိန်ရေခံရတော့ထိုးခံရတဲ့တွဲလုံးတွေပေါ့နော်အဲ့ဒါတော့သွားပြီးရှော့တက်လို့မရအောင်လောကစတပါအာပညာအားဆိုရင်တော့ဒီအနေထားမျိုးတွေမှာဆိုရင်တော့ဒီတကယ်လောကပြရှင်ခံတဲ့ချိန်တွေမှာဆိုရင်သူတည့်ကတာတယ်ဒါတော့ကျွန်တော်ငင်းလို့မရအောင်ပေါ့ဘောစကေတွဲလုံးတွဲလုံးမနိုင်ကောင်တာတွဲလုံးနေရတော့ဒါသွေးတက်ကတာမှာပဲဒါသွေးတက်ကကောင်တာသမားဆိုတော့ဒီတိုင်းပဲဆောက်ပါဗျာဟာလာတယ်လောကေအခုကျွန်တော်ကြည့်ရသလောက်ဆိုရင်တွေ့တိကံနဲ့ဩပြောပါဘာကြီးပထမချင်းအခုကြည့်ရသလောက်ဆိုရင်တွေ့တိကံနဲ့ဒီ locket တွေတော်တော်များများအထိတယ်ကျော်တာဝင်းပြန်ကန်တဲ့ locket ပိုင်းနေရာမထိဘူးဒါပေမဲ့ကျော်တာဝင်းရဲ့ hacket တွေကတော့ဒါမျက်နှာနားလောက်တွေဒီတက်တယ်ပေါ့ပြီးဆုံးလို့မိနစ်အနာယူအောင်ဝင်းမှာဖြစ်ပါတယ်ကဲကျွန်တော် highlight လေးပြန်ကြည့်အောင်အဲ့မှာ hacket တွေ hacket ပြန်ကန်တယ်ဆိုတော့ကျော်တာဝင်းကအဲ့ဒါတခုလည်းကောင်းတယ်ကန်လုံးဝမကြပါဘူးဗျာအဲ့ဒါတခုကတော့မိုက်တယ် hacket တို့လား full power ထွက်တယ်နော်ဖူပါဝါနော်ပရမချီဆိုကစားသမားနေအောင်လုံးကဖူပါဝါထွက်တယ်တွဲလုံးနေအကောင်နာသမားရဲ့တွဲလုံးနေရတော့ဒီလောက်ပဲရမှာပဲအဲ့တွဲလုံးနေလည်းသွားရှော့တက်လို့မရဘူးဗျထုံထုံမင်းဖိနှိုင်ကြသွားတယ်တွဲလုံးနေโอเคဒုတိယချီဗျကျွန်တော်ဂျာရီရဟာလေးတွေမလိုအပ်တဲ့ဟာလေးတွေကတ်လုံထားပါတယ်လိုအပ်သလောက်ပဲပြန်ကျွန်တော်ပြန်ထည့်ထားတယ်ဗောနည်းနည်း edit ပြန်လုံထားတယ်ဗောဗျာကဲဒုတိယချီပရမချီရတော့ဒါကစားသမားနှစ်ယောက်ကတယောက်တော့တယောက်အကဲဆန်းတဲ့အခြေလို့ပဲပြောလို့ရတယ်။တိတ်တကယ်မစောကြဘူး။ဟာမိုက်နေဟက်ကစ်။အဲ့ခုနကဟိုဟာတိတ်တကံမှန်သွားတဲ့ကစ်တွေကတော်တော်လေးအဲ့လိုမျိုးဟိုးရင်တော့ကစားသမားကောင်းကြီးတုံးတယ်။သူကလက်ကိုဆွဲချပြီးကန်သွားတာ
လိုကေရောင်းနေကြောင်းနဲ့နားလိုက်မှုလို့ရှိတယ်အဲ့ဒါမိုက်တယ်ဟာကေတတိထားမိလားဗျကျော်တောင်ဝင်းကပုံမှန်ဆိုရင်ဒီချိန်လောက်ဆိုလုံးဝအတကုံကျမ်းပြီဗျတရေတရေပရေကိုစီးပြီးတော့အဲ့လိုမျိုးတရေဘလူးစီးပြီးတော့ဆော့ပြီဒါပေမဲ့တွတ်တွတ်ကိုအဲ့လိုသားဆော့မယ်ဆိုသူ့အနေနဲ့ကမလွယ်ဘူးအဲ့ဒါကိုလည်းသူသိရသလားအရန်ကြီးလည်းမဝင်ဘူးပိုင်မဝင်တာကိုတွေ့ရတယ်ဒါကျော်တောင်ဝင်းဘက်ကဆော့တာတွတ်တွတ်ကတော့ဒါကောင်တာသမားဆိုတော့ကျော်တောင်ဝင်းရဲ့အကျုံကိုပဲဆော့မှာလိုကေဟာအိုက်ကေတွေပြင်းတယ်နော်ဟာဟာကေတော့လက်မကြလို့နော်ကက်လောကမကြပါဘူးဟာလာပြီးတွဲလုံးနေလိုကေချက်အစားပြီဗျအခုမှစတာအခုမှစတာနှစ်ချီမြောက်မှစတာဩမျက်နှာကိုနည်းနည်းထိသွားတယ်အိုင်ဘော့ပုံစံမျိုးဖြစ်သွားတယ်နားလေတယ်ဗျကစားသမားတွေကဒါရိုးရကစားသမားတွေမှာအဲ့ဒါချီချိုးဟာမှာအခြေတန်းလည်းဖြစ်သွားတယ်ပါမယ်ပေါ့နော်ရောက်ကြောင်းနဲ့နားလည်းမရှိတယ်ချက်တွေတပတ်ချက်တွေဝင်နေထည့်ရတော့ကျော်တာဝင်းနေနဲ့လည်းထည့်ရတော့ဂလိုဘလုံးနေအောင်နည်းနည်းရှက်ချီပါရယ်တွင်းတက်ကကျော်တာဝင်းရဲ့အကျုံကိုစောင့်တာကျော်တာဝင်းရလေခဏပါဆက်ဒီဘွဲမှာလောကရဲရဲဝင်တာမျိုးမဟုတ်ဘူးတွေ့လားတွေ့လုံးနေပြထတ်တယ်ဘက်ကနေဖန်ဘက်ကနေပြထတ်တဲ့တွေ့လုံးနေရတာအမတ်စင်ရည်သွားရနိုင်တယ်ကျော်တာဝင်းမို့လို့ပေါ့နော်တခြားကစားသမားဆိုရင်ဒါကြသွားတော့တယ်ဘော်ရီရှော့ဒီလောကအခုမှစတာအခုမှစတာဗျတကယ်လည်းလက်သီးပိုင်းရောအဲ့လိုမျိုးစိုင်ထိုးပြိုင်ထိုးမယ်ဆိုရင်ကျော်တော်ဝင်းတာမယ်ကျုံသွားမယ်ဆိုရင်တွတ်တက်စားသွားလိမ့်မယ်ကျော်တော်ဝင်းနေနဲ့လည်းဒီထက်ပိုပြီးကျုံပြီးတော့ဝင်လို့မရဘူးသူ့တပြေးညိုထိုးခဲ့သလိုမျိုးအတကုံဘုံတိုင်းကျဲပြီးဝင်လို့မရဘူးတွတ်တက်ကိုသူ့အနေနဲ့လည်းတော်တော်လေးသိထားပုံရတယ်ပိုင်မှာဝင်တာကိုတွေ့ရတယ်ဗျာဒါဒုတိယရှိပြီးသွားပြီးโอเคတခြားကျွန်တော်တို့ highlight လေးပြန်ကြည့်အောင်မာလိုကေတွေ့လားတွေ့တဲ့ကအဲ့တော့ကောင်းတာနော်လုံးဝတွဲလုံးပိုင်းနေရန်ကောင်းနေပညာရန်ကောင်းနေတွေ့လားကျော်တောင်ဝင်းအင်းနေတဲ့ဒီ gap ပေါ့နော်ဒီ gap မကျသွားလို့သားတော်တော်လေးကန်ကောင်းသွားတယ်လို့ပြောလို့ရတယ်ပေါ့ကန်ကောင်းသွားတယ်ဆိုတော့တော်တော်လေးခြေနေကောင်းသွားတယ်ပေါ့ဒီမှာကျကျွန်တော်ကန်ကောင်းနေဆိုတဲ့စကားလုံးသုံးလို့မရဘူးပေါ့ကစားသမားနှစ်ယောက်ကကန်ဆိုတာအလုပ်ဆိုတော့သူတို့လုံးနေအလုပ်ပေါ်မှာပဲမူတည်တယ် 1-2 တွဲလုံးနေတွေ့လားတပယ် jump တွေ့တဲ့ကပေးတဲ့ကစားသမားဆိုတော့ဒါသူ့ရဲ့ချက်ဖြစ်သွားတာပေါ့ပုံမှန်အားဖြင့်ဆိုရင်ကျော်တာဝင်းကအခုချိန်နေမျိုးမှာဆိုရင်အတကုံဝင်ပြီဗျာဒါပေမဲ့မဝင်ဘူးကြည်ကြည်လိုက်လောကသူ့အနေနဲ့ပိုင်မဝင်နဲ့ဝင်မှုတော့စူးစမ်းတယ်ဒါပေမဲ့အရန်ကြီးလည်းမလွယ်တာကိုတွေ့ရတယ်โอเคတတိယချီဗျာတတိယဝင်လိုင်း family one chai one chai ရဲ့ကလက်ကပါโอเคတတိယချီโอ้แจ็บไรท์เลฟครอสบ่ตู้จ้ะတော့จอตาวินตึ๊ดๆอีนเนี่ยจ้ะครอสบ่เอาว่าลูอ่ะเบตัวปู่มาแล้วอ๋อนี่ถ้าดีปวยอ่ะปัญญาก็ปัญญาปรมาเนี่ยมาทาพี่ซ้อมได้ปวยเปียมากงปรมาเนี่ยมาทาพี่ซ้อมได้ปวยမျိုးမဟုတ်ဘူးဒီปวยมาဒီปวยมามากงปรมาเนี่ยมาทายทายလို့หมောက်သွားมาပဲပညာအခုသူတို့ရှင်နေရမာကောင်တဲ့ပညာအဓိကရှင်နေကြတာကြည့်ကြည့်လိုက်ကျော်တော်ဝင်းကမာကောင်ဥတီလိုက်ရင်ကျော်တော်ဝင်းကြမယ်တွတ်တက်ကမာကောင်ဥတီလိုက်ရင်တွတ်တက်ကြမှာပဲရှင်းရှင်းလေးပဲပညာချင်းပြိုင်နေရတာဒီဘွဲကဒီလိုရတယ်ခင်ဗျာ
ဟက်ကစ်တွေချက်ချက်အဲ့ထွက်လာတဲ့ဟက်ကစ်ကလည်းကြောက်ဖို့ကောင်းတယ်ဗျ။ဟောထီးရဲ့တွတ်လာခါတော့ဟာတွတ်လာထီးရဲ့နာဝါတဲ့အဲ့ချက်တွေထီးဖို့နာဝါတယ်တွတ်နာဝါတယ်တကယ်ထီးရဲ့နော်အဲ့ချက်တွေအဲ့ချက်တွေကတကယ်ထီးရဲ့နော်လောကခါထွက်သွားတာခါထွက်သွားဆိုရေကိုဖွာကနေခါထွက်သွားတာဟိုလှရတယ်ဗျဒူးတိုက်သွားတာကျော်တော်ဝင်းမှာတော့ဒူးတိုက်ချက်တွေတော့တိတ်တော့မထွက်ရသေးဘူးခုလောလောဆယ်အချိန်ထိပေါ့ကျော်တော်ဝင်းကခြေနဲ့ပဲခြေနဲ့အဓိကလက်သီးနဲ့ပဲအဓိကထားပြီးဆော့တဲ့ကစားသမားဆိုတော့အဲဘိုရီမိုက်တယ်โอ้บอดี้ช็อตนี่ไนท์เลยเปียบอดี้ช็อตไนท์เนี่ยใบมาจะตุตุอ่ะปูกาวเลยคราดีก็ลาราสรอกคราดีแบ็คกราวด์สรอกบอดี้ไวน์นี่มาแล้วตุตุอ่ะอายปูกาวเลยเนี่ยชัดเอาหน้าโอ้ทุ่มิตัวได้อนิทาမျိုးเลยတော့တွေ့ရတယ်ဒါပေမဲ့လီဂယ်တော့ဖြစ်ပါတယ်နားလည်မုန်းနေပေါ့အားလည်းမုန်းနေပြန်စောကြတာပေါ့လီဂယ်တော့ဖြစ်ပါတယ်ကျွန်တော်မြင်ရတော့ဒါချက်ဝင်းကျင်လောက်ပေါ့နော်ဒီသေချိုးအောက်တော့မရောက်တော့ဘူးထင်တယ်ဟက်ကစ်နော်တလားဒီပွဲကခုနကပြောသလိုမျိုးမာကောဘသူပူမာလဲဆိုတဲ့စကားကိုသုံးလို့မရဘူးပညာချင်းပြိုင်နေရဲ့ပွဲနှစ်ယောက်လုံးကမာကြတာပဲကျော်တာဝင်းကတော့ပူမာတယ်ဒါပေမဲ့ကျော်တာဝင်းမာတဲ့လူတော်မှာအခုသူ့ရဲ့မာကောကိုရှေ့တယ်မတင်ဘူးတလားကျော်တော်ဝင်းရဲ့လက်သီးချက်တွေကလုံးဝ body weight နဲ့မှဖြတ်ထိုးတာအဲ့ဒါတခုကတော့တကယ်မိုက်တယ်။ဘောင်ဆာတွေမှာတွေးရတဲ့လက်သီးမျိုးတွေကိုကျော်တော်ဝင်းမှသွားပြီးတွေးရတယ်။သူခုနကထောက်သွားတဲ့ jab တွေဆိုလုံးဝဒီစုံကြီးတစ်ခုလုံး shoulder တစ်ခုလုံးမှ side တစ်ခုလုံးပြုတ်ပြီးတော့ထိုးတာဖြုတ်ပြီးထိုးတာ။ဖြစ်ပါတယ်ခဗျာ။ဟာဟုတ်ပါတယ်ခဗျာ။ဒါတတိယပြန်ထွက်တဲ့လက်သီးချက်တွေကတွဲလုံးပိုင်းတွေမှာတော့ကျော်တော်ဝင်းထက်ပို့ပြီးတော့ပညာသားပါတယ်ဆိုမဲ့ပါဝါပိုင်းနေမှာတော့ကြော်စားဝင်းကအများကြီးပို့ပြီးတော့ကောင်းတယ်။တော့ပြန်ထွက်တဲ့တွဲလုံးနေအဲ့မှာတော့တွေ့တက်ကတာမယ်ဒါပေမဲ့တစ်ချက်ချင်းဒီတိုင်းမှာထိတဲ့ထိချက်ဒီပါဝါနဲ့ရှင်မယ်ဆိုရင်ကြော်စားဝင်းတာတယ်။ body face အမှအမှလောကခါထွက်သွားတွေ့လားရေကိုဖွာကနေပဲထက်ထိတာအဲ့နောက်ပိုင်းမှာဒါကိုရိုးရသမားတွေမို့လို့မကြတာသလားတခြားနိုင်ငံသားအကောင့်တွေဆိုအဲ့ဒီချက်တွေကမခံနိုင်ဘူးအဲ့လောက်ထိကိုကောင့်နေမို့လို့ကိုလူမို့လို့ကိုပြောတာမဟုတ်ဘူးဗျာသလားဒါကိုကောင့်နေမို့လို့ကိုလူတွေမို့လို့ဒါဒီရိုးရကစားသမားတွေမို့လို့ဒါအဲ့လောက်ထိမာကုံနေကောင်းကြတာတခြားလူတို့မရဘူးကျော်တာဝင်းရှိမှတခြားတယောက်ဆိုလည်းသွားပြီတွတ်တွတ်ဝင်လာရင်ရှိမှနိုင်ငံသားတယောက်ဆိုလည်းလာသွားပြီတွေ့လားတွေ့လား body shot တွေနိုင်တာ body shot တွေနန်းထောက်လက်သေးဘော်ဒီဖြိုးတာအဲ့လက်သီးတွေအဲ့လက်သီးတွေထွန်းထွန်းမင်းကြွားလာအဲ့လက်သီးတွေဝိုင်းလဲပါနေရယူရမယ်တကယ်ကြီးကဲလေးကြည့်မြောက်ပါဗျနှချီကနေစပြီးတက်တယ်နော်ပထမချီကတော့ဒါသူတို့တယောက်ကိုတယောက်တင်နေရဲ့အချီဆိုတိတ်ပြီးတော့ဘာမှတော့ပြောစရာတိတ်မရှိဘူးခင်ဗျားလည်းမြင်ပါပဲအခုဒုတိယချီကနေစပြီးတော့စတက်ပြီးသုံးကြီးမှာတော်တော်လေးကောင်းလာပြီဆိုတော့လေးကြီးမှာတို့ဘာတွေဆက်လုပ်ပြမလဲပေါ့ဟိုးဟဲ့ကေတဲ့အဲ့လက်သီးနဲ့ခြေနဲ့တွဲတဲ့ဘက်မှာလဲသွေးသက်ကတော်တော်လေးကောင်းတယ်ချက်ထိုးတယ် cross ထိုးတယ်ပြီးရတယ်ချက်ချင်း hack ကတက်တာအဲ့ဒါတော့ကောင်းတယ်တွေ့ကကျော်တာဝင်းကကျတော့လက်သီးပိုင်းကောင်းတယ်အမြင့်ကန်ချက်တွေကောင်းတယ်မာကောင်ကောင်းတယ်စိတ်ဓာတ်ကောင်းတယ်ထီးရတော့ထီးရတော့ထီးရတော့မျက်လုံးတွေကြည့်လိုက်တော့ထီးရတော့တွေ့လားထီးရအဲ့ဒါလည်းထီးရစအားနဲ့ကန်တယ်လို့မျိုးလေးဖြစ်သွားလို့တာမကြတာအဲ့ချက်လည်းထီးရတော့
So, nya tan stan ne be tan stan phit daw bi ya. Jo daw win la ti ya lo ba sa ri ye la ti myo wo thwa da. So, tu ti ye la ti ya lo da tu poun tan dai mae bon no. Da mae shura phyo bi bo le wei ne thwa da la ti myo mo hou wo. La ti ba wa chin shin mae so jo daw win da le mae. Chi chi lai ba.ไอ้เสียอาชูราอาบอรีอาตงูลงเนี่ยตะไคร้เนี่ยถอดได้ละทีจอตาวินไอ้ละทีเนี่ยโทเลยตัวติก็တော့ก้าวหน้าละทีป่ะเนาะตู้ปုံสันไหนมาโทราบอสาริเนี่ยละทีမျိုးတော့မဟုတ်ဘူးตัวติถอดได้ละทีอ่ะだめตัวติก็จะတော့ဒီก้าวหน้าใบเนี่ยปัญญาใบนี่แน่ๆเลยพูดตามเลยฮะทีเนี่ยถูกล่ะคาร์ทออกว่ะถูกล่ะคาร์ทออกว่ะถูกไล่ล่ะชีโอพ้ากันแน่มั้ยว้าแกคุมาซ่าล่ะเปียลงอ่ะคุมาตะเกยยอมมีเปียไอ้เดจูซ่ะบ่าวบอกอะไรเราไม่ติดอยู่ตีไอ้หลูเตียวๆวนมีเย็บไปว่ะบ่าเดจูซ่ะบ่าวบอกอะไรเปียอ่ะชีโอพ้ากันเนี่ยพ้ากันเนี่ยเว้ยอ่ะถี่อ่ะเนาะเจฟดิฟูลลี่เจ็ดดิโอถี่อ่ะบอดี้เวทเนี่ยโอโทได้อาร์ดิถี่อ่ะจนเมียบอกมาဆိုရင်ตัวเต้นี่เนี่ยแหละอกูป่วยอ่ะဗျာทนุเมเนี่ยโทได้ป่วยแท้တော့มาตูละตี้ดิโกโทคันอ่ะได้เลยละตี้อัจฉัยอ่ะจนตัดมาဆိုทนุเมเนี่ยป่วยมาတော့ตูเอาโทไม่คันอ่ะဗျာอ่ะจิ้งได้เลยจนตาวินเนี่ยป่วยมาตูตลอดเลโทคันอ่ะฮะไม่ได้ဗျာเจฟดิเจ็บกูมาสเตตပြီးတော့ထိုးတာတွေ့လား6 6လောက်ကိုကြီးလိုက်สเตตပြီးထိုးတာကျော်တော်ဝင်ရဲ့6လောက်ကိုကြီးလိုက်6လောက်ခြေဘွားသာလေးတဘွားသာတက်ပြီးထိုးသွားတာမိုက်တယ်โอเคလေးကြီးဆိုတော့ဒီကြီးကြီးဆိုရင်တော့တကယ်တမ်း significant strike တွေကိုကျွန်တော်ပြတ်တွက်မယ်ဆိုရင်ကျော်တော်ဝင်နည်းနည်းလေးတာနေရလို့ပြောလို့ရတယ်အဲတွဲလုံးပိုင်းနေရတော့ပညာပိုင်းနေရတော့ဒါသူသစ်တာတယ်ဆော့ပိုင်းကပြောသလိုပဲပွဲကျုပ်36တောင်ပြောခဲ့သလိုပဲဟာတူလား hack itဒါခြေစအားနဲ့ကန်နဲ့ကင်မလို့ဒါမကြဝါတာဗောနော်အာအဲ့ပြန်ထွက်လာတဲ့ကောင်းတာကန်ဘက်ပြန်ထွက်လာတဲ့အဲ့ကောင်းတာတွဲလုံးနေရလဲသူတစ်မှာကြောက်ဖို့ကကောင်းတယ်အာထိရဲတွေ့လားအဲ့ဒီကကြော်တော်ဝင်းမလို့ဒါမကြတာဟောတွေ့လားဖွားကနေပဲရေကိုဖွားကနေပဲတွေ့လိုက်လားရေကိုဖွားကနေပဲโอ้ဝမ်ဘော်ဒီရှော့ကျော်တော်ဝင်းထိုးတာရှိုးတာအားနဲ့မှပြစ်ထိုးတာဒီအားနဲ့ဒီရှိုးတာအားနဲ့မှပြစ်ထိုးတာကြည့်လိုက်တော်တော်မာတဲ့ဘဲတွေဗျာရိုးရဘဲတွေကအဲ့ဒါတခုကတော့ချီကျူးတယ်ကျွန်တော်လဲဗျာ UFC ပွဲလဲကွန်မန်တေတာလုံနေရလို့ဗျာသိရမလားမောင်စင်ပွဲလဲကွန်မန်တေတာလုံနေရလို့ဗျာသူတို့ထိုးတာတွေကလုံးဝ4ပါဝါတွေနဲ့ကိုထွက်တဲ့အချက်တွေအဲ့ဒါတွေကိုနေအောင်လုံးကြည့်လိုက်ဘလောက်ထိ against လို့သွားနိုင်လဲပေါ့နော်စားရရတော့တကယ်နေအောင်လုံးချီးကျူးဖို့ကောင်းတယ်အထထိရဲ့ jab ခြေလောက်ကို switch လုပ်သွားတယ် body switch ဟုတ်ထပ်ဆွဲတယ်နှစ်ထင်သားထိရဲ့နောက်ဆုံးချီကတကယ်ကိုမှတကယ်ကောင်းပါတယ်ခုလောလောဆယ်ထိရတော့တီးသက်သာထိချက်အရာ significant strike အရာဆိုရင်တော့ကျော်တော်ဝင်းတာနေရလို့ပဲပြောရမှာပေါ့ဒါပေမဲ့သွေးသိက်ကလည်းနောက်ပွဲရှိလို့ထိဆော့ရလဲဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်တော့မထင်ပါဘူးအဲ့လိုမျိုးตัวเดียวเลยสอบไปเลยตะแกสอบไปเลยมาไปสนิทออกมาตัวนี้เอาทวนปูกองเลยมั้ยโหอ่ะแลโทสนิทสอเนเน่ပြောอ่ะเนเน่แค่เลยကျက်ထီးရဗျာဟုတ်တယ်ဗျာကျော်တော်ဝင်းရဲ့ကျော်တော်ဝင်းရဲ့စတန်အာကျော်တော်ဝင်းရဲ့စတန်ဗျာဒီရှိုးတာလေးကိုပါတင်ထားတယ်သူရဲ့ဒီဂျောနာကိုကြီးကြီးလိုက်အဲ့ဒါကဟက်ကစ်တွေကိုဘလော့လုပ်ပြီးသားဖြစ်သွားတယ်တွေ့လားအကိဟက်ကစ်တက်လာမယ်ဆိုရင်လက်ကအကိမထီဘူးဆိုတော့မှဒီရှိုးတာကသူရဲ့ဂျောကိုပြန်ကာပေးသွားလိမ့်မယ်ဘော့စ်ကစ်တော်တော်မာတယ်ဗျာဘာသားရင်လည်းလောက်ထားလည်းမသိဘူး
တော်တော်မာတယ်နော်ရှီယိုဖွားကနေဖွားကနေပဲချက်တွေ့တဲ့လည်းတော်တော်တော့ဖူးတယ်ဗျထိရတော့နေရာလုံးထိရဒါပေမဲ့တွေ့တဲ့ကထိချက်အရဆိုရင်တော့တွေ့တဲ့နည်းနည်းလေးပို့ပြီးတော့အထိနာတယ်လို့ပြောလို့ရတယ်ဒေါ်တာဝင်းမစီးတစီလောက်ဒီထိုးနိုင်တယ်လို့ပြောလို့ရမယ်ပေါ့အမကျွန်တော်ဝင်းအနေနဲ့လည်းဒီထက်ပိုရဲမယ်ဆိုရင်တွတ်တရဲ့အလဲထိုးခြင်းကိုခံသွားရလိမ့်မယ်လဲထိုးရဲဆိုတာအမက်စင်ကြီးလောက်အောင်ပေါ့နော်ကြောက်အောင်ထိုးသွားနိုင်တယ်ဟိုကဆိုကျွန်တော်ဝင်းအနေနဲ့လည်းဒီထက်ပိုပြီးတော့မရဲသင့်ဘူးသူ့အနေနဲ့ဆော့ရလဲဒါအကောင်းဆုံးပဲတွတ်လာဟက်ကစ်တွေထွက်လာတာလောကလက်မကျလို့ရှေ့ဖွားကနေပဲโอเคကျွန်တော်တို့ကြည့်နေနေပဲအခုဒါနောက်ဆုံးချီရဲ့1မိနစ်ကိုကြောလာပြီဟာထီးရဲ့ပြန်ပြီးတော့ကမ်ဘတ်ထွက်လာတဲ့လက်သေးရဲ့ထီးရဲ့နော်သွေးသေးရဲ့ဟာမိပြတ်သွားပြီမိပြတ်သွားပြီဗျပြန်လာပါပြီပြန်လာရဆိုတော့မိချိန်ပေးလိုက်တာပေါ့ไก่บ๊อบปูโจดาเรคลินช์ก็နေပြီးတော့အနာဟုတ်ပိုဇရှင်ပေါ့ဒါချီချုပ်ဖို့ကောင်းတဲ့အမူချင်းလေးတွေပါဒါကျော်တန်ဝင်ကငယ်ပါတွတ်တွဝင်လာရအများကြီးပိုအသက်ကြီးရအဲ့ဒါကြောင့်မလို့ဂါရဝါတရားပြုတ်တယ်ပေါ့အဲ့ဒါတော့လက်ခံပါတယ်အောက်ကအော်ရဲဘေးကြီးရပြောသမျှတွေမှာဒါတော့လက်ခံပါတယ်ဒါနောက်ဆုံးခြေရ highlight ပါတွေ့လားပြန်ထွက်တဲ့တွတ်တည့်ရဖတ်ခနဲ့ဆိုပြီးပြန်ထွက်တဲ့အချက်တွေရလဲတော်တော်လေးကြောက်ဖို့ကောင်းတယ်တော်တော်သူလည်းတော်တော်ထီးရတော်လားဒီဘက်နားရဆိုတော်လားကြွတက်နေပြီ Jeff Day significant အရဆိုရင်တော့ဒါကြော်တန်ဝင်းတာတယ်ဗျာအမတ်ရဆိုရင်ကြော်တန်ဝင်းနည်းနည်းလေးကက်ပြီးတော့တော့မှနိုင်နိုင်တယ်အမတ်ရဆိုရင်ပေါ့သူတိလည်းပြန်တော့ထွက်နိုင်ပါတယ်အရင်ကြီးမကွာဘူးဗျာကျော်တန်ဝင်းရဲ့အတကြက်ကဒီဘွဲမှာကသူတက်ကိုအရန်မဝင်တာအဲ့ဒါသူ့ရဲ့အတကြက်ဖြစ်သွားတယ်အရန်ဝင်မယ်ဆိုလဲသူ့အနေနဲ့မလွယ်ဘူးဗျာသူတက်ကသူ့အရန်ဝင်လေကြိုက်လေပဲအခုလည်းဝင်တော့ဝင်တယ်ဒါပေမဲ့လိုအပ်မှဝင်တာပေါ့ပြန်ထွက်တဲ့တွဲလုံးတွေကောင်တာတွဲလုံးတွေကသူတက်ကအများကြီးတာတယ်ပါဝါတွဲလုံးတွေမှာကျော်တန်ဝင်းတာတယ်အဲ့လိုပြောလို့ရမယ်ပေါ့လက်သေးဘက်မှာဆိုရင်ခြေကံကျက်ဘိုင်းနေမှာလေလက်နဲ့ခြေနဲ့တွဲတဲ့ဘိုင်းမှာလေတွတ်တက်ကတာမယ်ဒါပေမဲ့ over all မှာတော့ထိချက်ဘိုင်းမှာဆိုရင်ကြော်တာဝင်းတာမယ်ပူးတွဲစရည်ဖြစ်ပါလေခင်ဗျာငါးကြည့်ရှင်ပြိုင်တဲ့အခါမှာပူးတဲ့တည်းအမပေးစနေအောင်မှာလေအာသာချက်တွေရှိသလိုအလဲတို့စနေအောင်မှာလေသူ့အနေနဲ့သူအာသာချက်လေးတွေတော့ရှိပါတယ်ဘယ်ဟာမှ perfect ဆိုတော့တော့မဖြစ်ဘူးဗျာဒါပေမဲ့ကျွန်တော်ကတော့အမပေးစနေကိုပို့ပြီးကြိုက်တယ်မဘေးစနစ်ကိုသွားမှကစားသမားတွေကနေစနစ်ပိုင်းကိုသွားမှပေါ့နော်ဒါကဒီကစားသမားတွေကနေစနစ်ပိုင်းတော်တော်လေးပြည့်ဝတဲ့ကစားသမားတွေမို့လို့ဒါတို့နေစနစ်ပိုင်းတွေပြပြီးဆော်သွားနိုင်တာဗျာတခြားကစားသမားတွေတော်တော်များများကနေစနစ်ပိုင်းတွေတိတ်ပြောမပြနိုင်ဘူးအဲ့လိုကစားသမားတွေကြတော့အဲ့လိုအလဲတိုးစနစ်အောင်မှဆိုသေးသေးကြီးပဲယူသွားကြတယ်ပေါ့အဲ့ဒါတခုတော့မကြိုက်ဘူးโอเคဒါလောက်ဆိုရင်တော့ခုနကပဲထိုးသက်သွားခဲ့တယ်ကြော်စားဝင်းနဲ့တွတ်တွတ်ဝလိုင်းတို့ရဲ့ပွဲကိုကျွန်တော်ကွန်မန်ဒေတာအနေနဲ့တင်ဆက်တာလုံလောက်လောက်ပြီလို့ထင်ပါတယ်โอเคဒါလောက်ပါပဲကျွန်တော်ညီရောတာပါတတ်တာ